ကိုဗစ်-19ကာလအတွင်းလူစုလူဝေးပြုလုပ်ခဲ့တဲ့ဆိုပြီးတရားစွဲခံထားရတဲ့တရားဟောဆရာစောတိပင်လာရဲ့အာမခံရှောက်ထားမှုကိုမြန်မာမျိုးနယ်တရားရုံးကပယ်ချလိုက်ပါတယ်။ဇွန်လ၃ရက်နေ့ကမြန်မာမျိုးနယ်တရားရုံးမှာစောတိပင်လာကိုဒုတိယအကြိမ်ရုံးထုတ်ခဲ့ပြီးအမှုအတွင်းအချုပ်လွှတ်ထုတ်ကြွေခွင့်ပြုဝါရန်ရှောက်ထားမှုကိုပယ်ချလိုက်တာဖြစ်ပါတယ်။ ဆွေဆွဲခံရသူအုပ်အတွက်တရားလွှတ်တော်ရှိနေမှာဖြစ်တဲ့ဥအောင်ပြည်ဝင်းနဲ့ဒေါ်ကေခိုင်ဝင်းတို့ကနေပြီးတော့ရှင်းနေကိုယ်စားလှယ်စာများဖြင့်ဒီနေ့တင်သွင်းခဲ့ပါတယ်။ဆွေဆွဲခံရသူများရဲ့ရှင်းနေကဆွေဆွဲခံရသူများကိုအမှုအတွင်းအချုပ်အတွက်ထုတ်ချေခွင့်ပြုပါရန်ရှောက်ထားလာတဲ့အခါမှာကျွန်တော်တို့ရေတွေ့နဲ့ဆွေဆွဲခံရသူများရဲ့ရှင်းနေတွေနဲ့အသက်ရှောက်လဲတဲ့ကိုကြားနာပြ
ဒီစလီဦးကိုဇွန်လ10ရက်နေ့ရုံးချိန်မှာစတင်စစ်ဆေးသွားမှာဖြစ်ပါတယ်။ဒီနေ့မြန်မာစီမံခန့်ခွဲမှုအစီအစဉ်အစည်းအဝေးတွေပြုလုပ်ပါတယ်။အပြစ်ဒဏ်ညီနိုင်အစည်းအဝေးတွေကိုလည်းကျွန်တော်တို့ပြုလုပ်ခဲ့ပါတယ်။ယခုအမှုဘုတ်တော့အမှုရစာပြအနေအမြန်ဆောင်ရွက်ရမယ်အမှုဖြစ်သတ်မှတ်ခဲ့ပါတယ်။အဲ့ဒီအမှုကတော့ထောင်နာ3နှစ်အထိအပြစ်ပေးနိုင်တဲ့ပြစ်မှုဖြစ်ပါတယ်။
ဒီနေ့ကတော့ဒီမိလာရဲ့တရားဟောပွဲကိုတက်ရောက်ခဲ့သူတွေမှာတစ်ဆင့်လူတရာပတ်ဝန်းကျင်ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံခဲ့ရတယ်လို့သိရပါတယ်ခင်ဗျာ။